အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ basic computer online training ရမိကြိုဆိုပါတယ်ကျွန်တော်ဒီတခါသင်္ကန်းချင်းတွေကို sharing လေးလုပ်ပေးသွားမယ်သင်ခန်းစာကြတော့ကျွန်တော်တို့ဒီ computer တွေမှာပေါ့နော်ကျွန်တော်တို့ရဲ့တင်ထားတဲ့ computer မှာ window တွေရှိတယ်အဲ့ဒီ window တွေကမှာကျွန်တော်တို့တင်ထားတဲ့ window က license window ဖြစ်သလားဒါမှမဟုတ်လို့ရှိရင်ကျွန်တော်က crack window တွေတာပေါ့နော်အဲ့တော့ဒီ crack version တွေကိုကျွန်တော်တို့က activate လုပ်ပြီးသုံးထားတာမျိုးတွေလည်းသုံးလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့က license window တွေနဲ့တင်ပြီးသုံးထားတာလည်းရှိတယ်။များသောအားဖြင့်ကျွန်တော်တို့ကဒီ computer အသစ်ဝယ်တဲ့အခါမှာ license window တွေတင်ပေးလိုက်တာရှိတယ်။အဲ့တော့ဒီ license window နဲ့တင်ထားရဲဆိုတဲ့ဟာတချို့ဒီ site တွေမှာကျတော့ကျွန်တော်တို့ကအမှားကန်ရှိတယ်တကယ်ကို license window ပေါ့နော်။တချို့ကကျတော့လည်းနည်းနည်းဂျင်းထက်တာမျိုးတွေရှိနိုင်တယ်။အဲ့တော့ကျွန်တော်တို့ကဒီ license window လို့ပြောတဲ့အခါကျရင်ဒီ computer ဟာတကယ် license window ဟုတ်သလားမဟုတ်ဘူးလားပေါ့နော်။အဲ့ဒီနေကိုကျွန်တော်တို့တိုက်ဆိုင်စစ်ဆေးကြည့်လို့ရမယ့်နေကိုကျွန်တော်ဒီနေ့မျှဝေပေးမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါရခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တွေမှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ် Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီဗီဒီယိုလေးစလိုက်အောင်ပါအဲ့တော့ကျွန်တော်တို့ကဒီမှာ computer ထဲမှာ Windows တင်လာတဲ့အခါကျရင်ဒီ Windows ကဘာလို့မျိုးစားလဲပေါ့နော် Windows 10ဆိုလဲကျွန်တော်တို့ဒါကျတော့ Windows 10တင်ထားတာအဲ့ Windows 10မှာလည်းကျွန်တော်တို့ကအမျိုးမျိုးရှိတယ်ပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်တို့ပထမဆုံးဘယ်လိုကြည့်လို့ရလဲဆိုတော့ဒီပေါ်မှာကျွန်တော်တို့ဒီ computer screen ပေါ်မှာဆိုဒီမှာ disk PC ဆိုတာတွေ့ရလိမ့်မယ်အဲ့ပေါ်မှာကျွန်တော်တို့က right click ထောက်လိုက်မယ်ပြီးတဲ့အခါကျကျွန်တော်ဒီမှာ property ဆိုတာတွေ့ရလိမ့်အဲ့ဒီမှာတစ်ချက်နေလိုက်ပေါ့နော် အမှဆိုကျွန်တော်တို့ဒီမှာ computer မှာဘယ်လိုမျိုး window ကိုတင်ထားလဲဆိုတော့ကျွန်တော်ကြည့်လို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ Windows 10တင်ထားတယ် Windows 10ကို host single language ပေါ့ဒါကကျတော့ကျွန်တော်တို့ဒီ license window နဲ့တင်ထားတာတချို့လဲကျွန်တော်တို့ကဒီမှာ Windows 10 Pro လို့ပါလို့တင်ထားတာရှိတယ်အဲ့ဒါကိုကျွန်တော်တို့က prep version အနေနဲ့သုံးပြတာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ကအကြံပြအဖြစ်ကြည့်လို့ရတယ်ကျွန်တော်တို့ဒီမှာဒီ computer ရဲ့အမျိုးအစားပေါ့နော်ဒီမှာ processor ဆိုရင်ကျွန်တော်က i5 11 Gen သုံးထားတယ်ပြီးတော့ကျွန်တော်က RAM က8ရှိတယ်ပေါ့နော်ဒီမှာဒါလေးနည်းနည်းပါးပါးကြည့်လို့ရတယ် Windows System ဆိုရင်ကျွန်တော်တို့ကဒီမှာ 64-bit operating system ဆိုပြီးတော့တွေ့ရလိမ့်မယ်နော်ပြီးတော့ကျွန်တော်တို့ကဒီမှာတင်ထားတဲ့ Windows ဟာကျတော့ကျွန်တော်တို့ Windows 10 Home Single Language ပေါ့စသဖြင့်အဲ့ဒီဓာတ်တွေကိုကျွန်တော်တို့ကကြည့်လို့ရမှာဖြစ်ပါတယ် Okay အဲ့ဒါဆိုရင်ဒါလည်း computer မှာကျွန်တော်တို့သာမန်အပြင်ကြည့်လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကအတိအကျစစ်ဆေးခြင်းနဲ့ဆိုလို့ရှိရင်တော့ဒီမှာ Windows key နဲ့ကျွန်တော်တို့ R နဲ့ပေါ့နော် Windows key နဲ့ R နဲ့ keyboard ကကြီးတွက်နှိပ်လိုက်တွက်နှိပ်လိုက်ပြီးသွားလို့ရှိရင်ကျွန်တော်ရရမယ့်စာကျတော့ကျွန်တော်တို့ CMD ဆိုပြီးရိုက်လိုက် CMD ရိုက်ပြီးသွားရင်အနာခေါက်လိုက်အနာခေါက်လိုက်ကျွန်တော်တို့အခုလိုပုံစံမျိုးလေးနဲ့ကြာလာလိုက်အဲ့ဒီမှာကျမှကျွန်တော်တို့ကဘယ်လိုသွားပြီးတော့စစ်ဆေးလို့ရမလဲဆိုတော့ရိုက်ကမယ့်စာကျတော့ကျွန်တော်တို့ S ပြီးတဲ့ခါကျတော့ AMGR နော်အဲ့လိုရိုက်လိုက်မယ်ရိုက်ပြီးသွားတဲ့ခါကျရင် SAMGR လို့ရိုက်ပြီး space bar တစ်ချက်ပုတ်ပြီးပါ space bar ပုတ်ပြီးသွားတဲ့ခါကျရင် keyboard ကမျိုးကျွန်တော်တို့ slash ပေါ့နော် slash ဆိုတာကအစားသင်္ကေတဒီဟိုဟာလည်းမှရှိလိုက်မယ်ကျွန်တော်တို့ဒီ analog key တွေဘက်မှာဆို slash ရှိတယ်နော်အဲ့မှာ slash တစ်ချက်ခံမယ် slash ရိုက်ပြီးသွားတဲ့ခါကျရင် DLI ဆိုပြီးတော့ရိုက်လိုက်ပြီးရင်ကျွန်တော်တို့ enter ခေါက်လိုက်အားဆိုလို့ရှိရင်ကျွန်တော်ဒီမှာပေါက်ကလေးတစ်ခုကြာလာလိုက်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေ့ရလိမ့်မယ်အောက်ဆုံးနားမှာကြည့်ကြည့်လိုက် license stated license ဆိုပြီးတော့တွေ့ရလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ computer license window ဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပြီဖြစ်တယ်เนาะ okay ပြန်ပိတ်လိုက်မယ်ပြီးတဲ့အခါကျကျွန်တော်တို့ဒီ license window ဖြစ်တယ်တော့ဖြစ်တယ်ပေါ့เนาะပြီးရင်ဒီဟာကကျွန်တော်တို့က expire ရှိသေးလားเนาะကျွန်တော်တို့ဒီ current version တွေဆို expire တွေပါအဲ့လိုမျိုးတွေပြတတ်တယ်အဲ့တော့ကျွန်တော်တို့ကဒီမှာတစ်ချက်လောက်ကြည့်ကြည့်မယ်သူ့မှာ expire ရှိမရှိဘယ်လိုစစ်ဆေးလဲပေါ့เนาะအဲ့ဒါလည်းကျွန်တော်တို့အပေါ်ဟာနဲ့အတူတူပဲ SLMGR ပြီးရင်ကျွန်တော်တို့ space bar တစ်ချက်ပို့ပါ space bar ပို့ပြီးသွားပြီဆိုရင်ကျွန်တော်တို့ select ခံမယ် select ပြီးသွားလို့ရှိရင်သူ့မှာနောက်မှာရေးရမယ့်စာကြတော့ HPR ဆိုပြီးရိုက်လိုက်ပြီးရင်ကျွန်တော်တို့ enter ခေါက်ပြီဒါဆိုရင်သူကဒီမှာတစ်ခုထပ်ကြာလာနော်အဲ့ကြောဒီအောက်ထဲမှာကြည့်ကြည့်လိုက်ဒီအောက်ထဲမှာဆိုလို့ရှိရင် the machine is permanently activate ဆိုပြီးတော့တွေ့ရလိုက်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ computer activate ဖြစ်တယ်သူကလုံးဝဟိုအပြည့်စုံလုံးဝဒီ expire မရှိတော့ဘဲနဲ့ကျွန်တော်တို့အများအားအသုံးပြုလို့ရမယ်ဒီ license window ပေါ့နော် license window ဖြစ်တယ်ဆိုတာကိုတွေ့မြင်ရမှာဖြစ်ပါတယ် Okay ရလားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ basic computer online training မှာသင်တန်းတွေတက်ရောက်လို့တဲ့ဆိုရင်တော့ဖုန်းနံပါတ်3998802121ကိုဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်ခင်ဗျာ Viber မိတော့တစ်ဆင့်ဆက်သွယ်မေးမြန်းနိုင်တယ်လို့ကျွန်တော်တို့ဒီ Facebook page Messenger တစ်ဆင့်လည်းဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck
Bye bye